ထူးဆုံးလူနဲ့တွေ့ရဖို့ကခဲရဲလိုက်တယ်ကွာဒီပါဦးဘေးသွမ်းလို့ကလေးမမဆိုးလို့ပါကလေးမဝမဒီလားဒီတော့ထူးဆုံးလူပြီးပြောရချင်းထူးဆုံးလေးကိုတင်းနဲ့အပ်လို့ဒီစေတာဒီတော့ထူးဆုံးလူပါလို့လေဘာဘီဖြစ်ဒီရပြောထူးဆုံးလူတော့ဘီဖြစ်ဒီမယ်ဘီလူလည်းဆုံးနေဖြစ်ပြီဟုတ်ကဲ့နော်ထူးဆုံးဘာမှမလို့ပါဦးထူးဆုံးကရိုးသားကြောက်တတ်ပြီးတော့ပဲကလေးထိုင်းနေတာပါမရှိပါဘူးဒီဟာဘာဖြစ်လို့လဲဆိုတော့ဟိုကိုရံအောင်မဟုတ်ဘူးလေအဲ့ထဲမှာရှိတဲ့ဇက်ကောင်ပေါ့နော်အဲ့ကောင်ဇက်ကောင်ဖန်တီးတာသူကဟိုအဲ့မှာနာမည်တော့မမှတ်မိတော့ဒါပေမဲ့ဟိုမျိုးအဖေကြီးဆိုပြီးတော့ဟာလားအဲ့လိုမျိုးပေါ့နော်ဒါတော်တော်များများကြည့်ပြတယ်ဒါပေမဲ့ချိန်တော့ကိုကကိုကကိုပြန်ပြန်ကြည့်ရတယ်ပြန်ကြည့်တာသူတိကျဆောင်လာလေကောင်းတယ်ဘာပဲဖြစ်တော့ဒါကိုရံငယ်ပြီမဲ့လေသူကဒီ senior ကြတယ်လေရှေ့မှာသူစောပြီးတော့တိကျဆောင်ဘက်ကိုရောက်တာဟိုဆိုတော့ကြည့်ရတာလေကောင်းတယ်တမောကတမီးလုံးတယ်အမေနဲ့အဖေပေါ့အစင်တော်ဒီသားဒီဇလန်လေးပေါ့ဆိုတော့အဲ့ဒီမှာစီဝိုင်းတိတ်မပြေလေတဲ့မိသားစုတစ်ခုအောင်နေအာကိုတစ်ခုရှာပြီးတော့တမီးကိုပေးစားတဲ့သဘောမျိုးအတူတူပြောတာငယ်တူတူစီးဒီမှာအတူတူလုပ်ခဲ့ရတာရှိတယ်ဘောခဏခဏပေါ့ဇလန်တွေလည်းစုံတာပေါ့ခဏခဏစုံတာပေါ့ဟိုတလောကကာယံလွဲမြတ်တာဒါပေမဲ့ဇလန်တစ်ခုတည်းမှာတော့ပါအဲ့ဘာလို့မစုံလိုက်ဘူးရှေ့မှာတော့စုံတာလည်းရှိရနော်ဟိုကိုယ်တက်လွင်ရိုက်တဲ့ကားလေးမှာဆိုစုံတာများတယ်ဟောဟိုရင်ထဲကဒီဟိုတရုတ်ဆောင်နေအရန်ကြီးမများခင်ခက်ထဲကရိုက်ခဲ့တာဆိုတော့ဘာပဲဖြစ်ဖြစ်အခုချိန်ထိပဲရင်းနေတယ်မောင်နှမရင်းနေလို့ကိုဖြစ်နေတယ်ဟုတ်ကဲ့ပါမနေ့ဒါကိုရန်လေးရတယ်ပြီးသွားတဲ့ဇလန်းတွေမှာဆိုတော့လောကအကျန်းစာကြီးပြောဆောင်တာအဲ့ဒါတကယ်တည်းတယောက်နေနဲ့သူ့ကိုဘယ်လိုသွားပြီးတော့ဝေခံထားလဲဒါတော့မလေးနေတူတာစားသေးဘူးမသိဘူးတင်းချားနဲ့ဖက်ချမ်းနဲ့လည်းပြောအောင်ပါဖက်ချမ်းနဲ့ပြီးရင်ကတော့မပြေဘူးလေကိုရည်လေးရဲ့ပုံစံမျိုးတကယ်လည်းမတွေ့ရဘူးအဲ तू အဲ့လိုပဲဇက်ကောင်စဲတစ်ခုကို तू အပြည့်ပြည့် तू ကကောင်းတယ်စိတ်ကမချက်တာလေအဲ့ဒီကြိုးစားမှုကတော့ချီးကျူးအောင်ပါပေါ့နော်ပြင်ဆင်အားတော်တော်ကောင်းတယ်ကိုရည်လေးကငယ်ချင်းကိုပြောပြကြမျိုးရှိလားအဲ့လိုကိုရည်လေးမုံမိတာမျိုးပေါ့လေဟောအဲ့လိုတော့မရှိပါဘူးဒီဟာဘာဖြစ်လို့လဲဆိုတော့ဟိုကိုရည်အောင်မဟုတ်ဘူးလေအဲ့ထဲမှာရှိတဲ့ဇက်ကောင်ပေါ့နော်အဲ့ဒီကဇက်ကောင်ဖန်တီးတာตัวอ่ะโหไอ้มานามเมร่อมันไม่มีหรอกだแม้โหลမျိုးอภัยยี้สุบิหรอฮะล่ะอะห่ามีบ่เนาะตาตลอดๆมาๆจี้ผิดเดだแม้เฉิงเนาะกูก็กูก็เปลี่ยนๆจี้อ่ะเปลี่ยนจี้ดาตูเตียวส่องน่ะเลยก้าวเลยบ่ไปผิดดากูเนี่ยเงยไปแม้เลยตูอ่ะดีซีเนียร์จ่าเลยนี่ชื่อมาตูซ้อพี่รอเตียวส่องเบ็ดกูยောက်ดาโหสรอกจี้อ่ะล่ะก้าวเลยเปลี่ยนเส้นอ่ะเลยตะเอ็งโลปัสสาเนี่ยคือปัสสาซ้อมีดีล่ะพี่มาดาเอ๊ะเองเนี่ยกูเนี่ยไม่ดูดาตะคู่อ่ะเนาะเองเนาะอะหนูสักกอกซี้เลยสวยมินาเนี่ยตีเล่มะคาแล้วအဲ့တော့မုံသွားမှာလို့ပြိတ္တပြိတ္တအမုံရာကိုမချက်မအရင်ကြောက်တယ်လေဒီခက်တာအဲ့လိုမဟုတ်ဘူးအဲ့ဒီကာရိုက်တာအဲ့လိုလိုထူးခြားတဲ့ကာရိုက်တာဆိုလုတ်ချင်တယ်အခုအကန့်အဲ့ဟိုပေါ့တိရစ္ဆာန်မှုတွေကြတာပို့လှုပ်လို့လည်းကောင်းတယ်လေခုကြချက်ချင်းမုံကြီးမရှိဘူးအနုပညာအနုပညာလို့ပဲမြင်ကြပို့လှုပ်လို့ကောင်းတာပေါ့နော်သူတိရစ္ဆာန်တာပြည်ပြင်းတယ်လေကောင်းတယ်ပြိတ္တတွေသဘောကျကြတော့ကောင်းတယ်ဟုတ်ကဲ့ကျွန်တော်ကတော့တော်လာရတယ်เนาะဒီပုံလုံးကမှတ်မှတ်တည်တည်တော့ဖြစ်သွားတယ်ဖြစ်ပြီးတော့တော်တော်ဆွဲဝင်ဟုတ်တယ်ဟုတ်တယ်သူတိရစ္ဆာန်မှာတော်လို့ပေါ့ဟုတ်ကဲ့သူကဟိုပါတိရစ္ဆာန်တစ်ခုတည်းမဟုတ်ဟိုပါဘောစားစီရင်မှုလည်းသူကဒီဇိုင်းပြောင်းလာကောင်းရောင်းတက်တောက်လေးကြီးပဲလေတွေ့ရတယ်အဲမမရှင်မနေ့ပတ်တယ်ကိုရလေးဆီရမဆင်ရပြန်ပြန်ပြီးတင်ရတဲ့ပိုင်းမျိုးရှိအောင်လားဟုတ်တယောက်တယောက်အဲ့လိုမျိုးပေါ့ဇက်ကောင်ပေါ်မှာယူတော့မှာပေါ့နော်မစတော့အဲ့လိုပဲကိုစီရောက်လာတဲ့ကာလိုက်တာတခုဟိုပါပေါ့ကိုရဲ့အနေထားကိုလောကချိတ်ချက်ပေါ့နော်ဒီဇက်ကောင်ထဲကဟာဆိုရင်အဲ့ဟာအတိုင်းပဲမစတော့အစိမ့်ကိုဝါစားစင်ကိုအကုန်လုံးချိတ်ပလိုက်တာလေအဲအဲ့လိုမျိုးလောက်တာလဲဝါသနာပါတယ်မငြင်းမညူပေါ့ကောင်မစားကောင်းတဲ့ခြေဆိုအဲ့လိုပြောင်းလာသူနဲ့ကိုနဲ့စိတ်ပူတယ်လေအဲ့လိုမျိုးအာခြေကြီးစိတ်ကြီးမထအောင်ဝတ်တာနော်စိတ်ကြီးရောခြေကြီးစိတ်ကြီးမထအောင်ဝတ်တာသူကပေါ့ကာရက်တာအမေဆိုအမေတည်းများတာခါကြမဆိုတော့ကြက်ချမ်းသာဆိုဘလို့ချမ်းသာလာလဲဟာလားဒီစီးပွားရေးလို့ချမ်းသာလာမျိုးစစ်စစ်ချမ်းသာလာလားဟောပညာတတ်ချမ်းသာလာလားအဲ့လိုမျိုးပေါ့အမျိုးကိုတရားကြမတူဘူးလေမဆိုတော့အဲ့လို꽌ပြီးတော့ကိုကလွတ်တော့ပြည်ဆောင်တွေကိုကြည့်ပြောပြပန်းနိုင်ရှိတဲ့တော့ဘလောက်ဒီကိစ္စလားရှိဘူးဘောင်းတော့မနော်ဟိုကယူဆိုင်ပုံများတတိထားရတာပေါ့နော်အရင်တော့ဆိုအဲ့လောက်ထင်ပုံဖြန်ဝင်ပြီခုကြတာဒီဖြန်တယ်ဟိုပုံပုံများတတိထားချက်အများကြီးဖြစ်တာလေဒီကဲလူငယ်တွေကထောက်ပြတ်တတ်တယ်အဲ့ဒါလည်းတတိထားတတိထားဟုတ်တယ်လေဟ
ဟိုတခန်းလေးပဲဆိုပြီးမဲ့ကိုဒီကာရက်တာလွတ်ထွက်သွားအောင်နေလို့မရဘူးလေဟိုပြင်စင်စင်နဲ့ပြင်ဆင်ရမှာပေါ့အဲ့ဇက်ကောင်ဖြစ်အောင်တော့ကိုကကြိုးစားအောင်ပေါ့ပြင်စားချစ်ကလေးကနောက်တစ်ပတ်ဆိုလို့ရှိရင်ရုံတင်ပါတော့မယ်အလားယောကြည့်ရှုအားပေးပါလို့ပြောချင်ပါတယ်